ကဲအားလုံးပဲမင်္ဂလာပါကျွန်တော်တူရီကိုအောင်ဖြစ်ပါတယ်เนาะကျွန်တော်တူရီကိုအောင် YouTube channel လေးကိုလည်း subscribe လုပ်ရသေးရင် subscribe လေးလုပ်ပေးကြပါလက်မလေးမနှိပ်ပေးရသေးရင်လည်းလက်မလေးနှိပ်ပေးပြီးတော့ဝင်ကြည့်လို့ရပါတယ်เนาะကျွန်တော်တူရီကိုအောင် YouTube channel လေးရနေပြီးတော့တပတ်စာအခွေတပတ်စာကတ်เนาะတပတ်စာလေးလုံးခွေနဲ့တပတ်စာကတ်ကိုကျွန်တော်ဒီတစ်ပတ်မှာချပြပေးတော့ပါเนาะကျွန်တော်ရဲ့ like လေးကိုလည်းအားပေးကြပါ subscribe လုပ်ရသေး subscribe လေးလုပ်ပေးကြပါလက်မလေးတွေလည်းနှိပ်ပေးကြပါဒါမှလည်းကျွန်တော်ရဲ့တူရီမိတ်ဆွေများအမြဲတမ်းမြင်နေတွေ့နေရမှာပါเนาะကျွန်တော်ရဲ့ like လေးကိုလည်းဆုံးခံတိုင်အောင်ကြည့်ပေးပါကျွန်တော်တစ်ပတ်စာအနေနဲ့ကတ်ကတော့ကျွန်တော်အခုချပြပေးပါမယ်တစ်ပတ်စာကတ်အနေနဲ့ကကျွန်တော်23ရက်မှ29ရက်နေ့ထိเนาะတစ်ပတ်စာအနေနဲ့ကျွန်တော်ထုတ်ဝေမဲ့ကတ်ကလေးကိုလည်း screenshot ရိုက်ထားပါเนาะတစ်ပတ်စာအနေနဲ့အပူနံပါတ်1တွေနဲ့အပူเนาะအပူတော့အပြေထိုးပြီးရင်1346အပူเนาะ1346အပူเนาะတစ်ပတ်စာကတ်လေးလုံးအခွေနေနဲ့နံပါတ်2လေးလုံးအခွေနေနဲ့1628အပူပါအခွေเนาะဒီအခွေတွေဒါလေးကိုလေကျင်းသေးထွက်ရမယ်အာမခံနဲ့တူရီကိုအောင်နေပြီးတော့เนาะကျွန်တော် live မလွှင့်တာလည်းတော်တော်ကြာပါပြီကျွန်တော်တူရီကိုအောင် YouTube channel ကိုလည်း subscribe လုပ်ရ subscribe လုပ်ပေးကြပါလက်မလေးတွေလည်းနှိပ်ပေးခဲ့ကြပါเนาะနံပါတ်3အနေနဲ့ကတော့61ကိုပြိလုံးဝရေးအာမခံတယ်เนาะတူရီကိုအောင်ရေးအာမခံတယ်เนาะကျွန်တော်လည်းလက်တွဲတဲ့မိတ်ဆွေအဟောင်းတွေလည်းသိတယ်ကျွန်တော်ရဲ့တပတ်စာကတ်အောင်မြင်ခဲ့တယ်ဆိုတာလဲเนาะ61ကိုပြိကျင်းစီထွက်ရမယ်ဟုတ်ပြီနံပါတ်4အနေနဲ့ထိတ်သီးတဲ့ကြိုက်တဲ့လူတွေအတွက်ကျင်းစီထွက်ရမယ်အာမထက်ခံတယ်တူရီကိုအောင်နေเนาะ168ထိတ်လုံးဝပြန်စရာမလိုဘူးခဏကျွန်တော်ရှင်ပါခဏ6ကွက်ရှိတယ်เนาะ168ထိတ်သီးတဲ့ပြန်စရာမလိုတဲ့ခဏ6ကွက်ကိုလိုချင်တော့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်เนาะ6920 6339เนาะ Viber ဖုန်းနံပါတ်လာဟိုင်းပါဖုန်းဆက်သွယ်လို့လည်းရပါတယ်เนาะထိတ်သီးတဲ့ချင်းတွေထွက်ရမှာတပတ်စာเนาะ168ထိတ်เนาะဒါကိုလည်း6ကွက်ရှိတယ်မိန်း6ကွက်ရှိတယ်ပြန်စရာမလိုဘူးဒီဟာကိုလိုချင်တယ်ဆိုရင်ကျွန်တော်ရဲ့ Viber ဖုန်းနံပါတ်6920 6339ကိုလည်းလာရောက်ဆက်သွယ်နိုင်ပါတယ်เนาะ Viber ကနေဆက်သွယ်လို့ရတယ်เนาะတပတ်စာကတ်လေးလုံးခွေရတော့1628ပူပါခွေလုံးဝချင်းသေးကြမယ်ကျွန်တော်ထုတ်ပေးတဲ့နံပါတ်1နံပါတ်2နံပါတ်3နံပါတ်4လေးမျိုးစလုံးထွက်ရမယ်ရေးအာမခံနဲ့တူရီကိုအောင် YouTube channel လေးရတယ်ရေးအာမခံနဲ့เนาะဒါလေးကို screenshot မရိုက်ရသေးနဲ့ screenshot ရိုက်ပေးထားကြပါเนาะတပတ်စာတူရီကိုအောင်ကနေပြီးတော့ဒီလေးမျိုးကိုထုတ်ပေးထားတယ်အောင်မြင်လားမအောင်မြင်လားဆိုတာเนาะကျွန်တော်တူရီမိတ်ဆွေများဒီတစ်ပတ်မှာစောင့်ကြည့်เนาะစောင့်ကြည့်ပြီးတော့ဝေဖန်သုံးသပ်ပေးဟုတ်လားเนาะကြိုက်မှလည်းထိုးမကြိုက်မထိုးနဲ့เนาะတူရီကိုအောင်နေပြီးတော့ရဲကြီးအာမခံနဲ့တူရီကိုအောင်နေဟုတ်လားเนาะဒါဆိုရင်တနေ့နာနေနေတိုက်နေနဲ့ကျွန်တော်ပေးခဲ့မှာကတော့เนาะနေတိုက်ထိုးခြင်းတဲ့လူတွေတနေ့နာနေ12နာရီ10မိနစ်အတွက်နေတိုက်ထိုးခြင်းတဲ့လူတွေကိုလည်းကျွန်တော်ချပြပေးမယ်เนาะနေတိုက်အနေနဲ့ဒါမှကြည်ပါမိန်းအနေနဲ့เนาะ48 46 45 45เนาะနေတိုက်တနေ့နာနေအတွက်12နာရီ10မိနစ်အတွက်เนาะကျွန်တော်12နာရီရေးထားတယ်ဟုတ်ပြီမိန်းအနေနဲ့48 46 45 45ဒါမိန်းအနေနဲ့တင်ထိုးပါ12နာရီ10မိနစ်အတွက်ဒူမိန်းအနေနဲ့2324 4ခွန်35เนาะဒူမိန်းအနေနဲ့2324 4ခွန်35ဒါကိုလည်း screenshot ရိုက်ထားเนาะ12နာရီ10မိနစ်အတွက်เนาะဒါလေးကိုတူတီကိုအောင်နေပြီးတော့နေတိုက်နေတဲ့တင်ပြပေးတာပါကဲဟုတ်ပြီဒါဆိုရင်ကျွန်တော် like လေးကိုလည်း like subscribe လုပ်ရရင် subscribe လေးလုပ်ပေးသွားပါလက်မလေးမနေရသေးနဲ့လက်မလေးနှိပ်ပေးပြီးတော့အားပေးသွားကြပါเนาะဒါမှလည်းကျွန်တော်တူတီမိတ်ဆွေများကျွန်တော်ရဲ့ like လေးကိုလည်းအမြဲတမ်းတွေ့ရမှာဖြစ်ပါတယ်เนาะကဲကျွန်တော် like လေးကိုလည်းဒါလေး screenshot ရိုက်ထားပါเนาะ screenshot လေးရိုက်ထားပေးပါဟုတ်ပြီဒါတော့တပတ်စာကတ်เนาะတပတ်စာကတ်ကလေးကိုသေချာရိုက်ပေးထားเนาะကဲဒီလောက်ပဲเนาะကျွန်တော်တူတီချစ်မိတ်ဆွေများ okay